알로메 밍라와시 이재미마 유튜브 채널 안에 브레이더냐 알로 우쭈쭈바레시 세운 사보야 가오니 리워센지 브라로가이 피아만 살랑강 명좌고 니시 니라이마 저마루의 채널 안에 댄서로 베니바리 디니마소인레 저마루 치킨야의 브레이더들အတွက် ပြောပြပေးဖို့ရ ဇာတ်လမ်းကောင်းတစ်ပုဒ်ရှိနေပါရဲ့ရှင် ဇာတ်လမ်းရဲ့ နာမည်ကတော့ စာရေးဆရာ တာတီ ရေးသားထားတဲ့ တတိယမျက်လုံးဆိုတဲ့ ဇာတ်လမ်းအစအဆုံးတင်ဆက်ပေးသွားမှာဖြစ်ပါတယ် ဟုတ်ကဲ့ပါရှင် တင်ဆက်မှုမစတင်ခင် ကျွန်တော်တို့ရဲ့ channel ကို subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်ရှင် ဇာတ်လမ်းစာတွေအသစ်အသစ်သော ဇာတ်လမ်းတွေတင်နိုင်ချက်ချင်းသိရှိစေနိုင်မှုအတွက် ဘေးနားက notification ကိုပါနှိပ်ထားပေးပါရှင် ကျေးဇူးတင်ပါတယ်ရှင် တာတီ ရေးသားထားတဲ့ တတိယမျက်လုံး ကျောက်ကဆရာတော်စီမှာ မျက်စင်းသွားယူပြီးတော့ပြန်လာတာ ဆရာတော်မျက်စင်းကလှုပ်ကောင်းတာဗျ ကျောက်တို့ရွာကလူကြီးတွေ မျက်စိဝါတာဝေတာ ကြည့်လို့မကောင်းတာများ ဆရာတော်မျက်စင်းကိုပလင်းလေးတွေနဲ့သွားယူပြီးတော့ခတ်ကြတာပဲဗျ မျက်စင်းကကြောက်ချင်းရဲ ဒုတ်တာရဲ တမယာရေရဲ မိုးရေရဲ ဖော်တာဗျ အလေးချိန်တော့ကြောက်မသိဘူး ခတ်တာကတော့မနက်တစ်ချိန် ညတစ်ချိန်ခတ်ရတာ ကျောက်ကအဘကိုမျက်စင်းခတ်ပေးနေတာ နင်းနေတော့ဆက်တကွာ အဘကမျက်စိကိုပုတ်ခတ်လုပ်ပြီးတော့ပြောတော့ ကျောက်အမေကပြောတယ် ကိုညံ့နဲ့ မျက်စင်းမှာဆိုမှဆက်မှာပေါ့တော့ ကိုကြီးတာတီရှိလားဗျ ဟဲ့ ဒါဘာသူတော့ ကျောက်ခဲအတန်မဟုတ်ပါဘူး ကျောက်လဲဝိုင်းဝါမှာရက်နေတဲ့ကောင်လေးကိုလှမ်းကြည့်လိုက်တယ် တယောက်တည်းမဟုတ်ဘူးဗျ သူ့ဘေးမှာလူကြီးတယောက်ပါသေးတယ် 10 အိမ်ကောင် 90ဗျ လှမ်းခေါ်တာကသူ့သားစာကလေးဗျ အမေက 헤, 녀세바 빨라라소 콜리, 케이사 실로라마 마띠라, 하, 고세바라, 라자리야, 헤양 사글리, 라리과, 쭉 랑콜라이도마, 고세가 와이네고 윈라라야, 사글리가 시간에 에모고 비에탈라레, 라 타인 고세, 쭉 세잉어 고세고 니아 타인겐 베비로, 나가 세레네 미치고 간비레, 오냐 녀시 바필로로, 고세가 아바고 미라, 아바가 녀신 카타로 강모 타라고야, 바마마피바오 녀세야 녀시가 야야니루과 비로 지아라레 네네와니루과 시아로 녀신 카니라리 가오네 우구나 녀신 몰라 록가오나비야 쪼드리 녀신 모나 시아로 녀신 카이네고 강도아라비야 고세 쪼시라라 케이사시루라비야 쪼가 스가란짱비라이데 사글리가 코난에 따라오베 시디레 멸롱 뷰뷰 강병병네비야 또 강리가 사글리 강로베 롱니라 သူ့ကိုအမေကကြောက်မြို့သွားတော့ငါဝဲလာတဲ့နန်းကထိုင်တစ်ခုကျွေးထားလို့ငိမ့်ပြီးတော့စားနေတာပြို့မင်းကိုဘိုးတော်ခေါ်ခိုင်းလို့ကွာဗျာဘဲဘိုးတော်ရမှလည်းတာတီယာတကြီးပေါ်ကွာတကြီးခေါ်ခိုင်းတာဟုတ်လားဘာကိစ္စတော့မြတ်ဟဲ့တာတီနေဘာတွေများပွေလီထားတော့ဟာအမေကလည်းဗျာကြောက်ကဘာပွေလီရမှာတော့မြတ်အမေကတကြီးဆိုတဲ့အတန်ကြားပြီးတော့စိုးရင်သွားတာ ကျုပ်တို့တောသူတောင်းသားများရဲတို့စစ်တို့တကြီးတို့ဆိုရင်အာကြီးကြောက်ကြတာ ကျုပ်တို့တကြီးဥပိုးထင်ဆိုတာကလည်း လူပူးတလောက်အယံကိုစိတ်တူတတ်တာ ဒါပေမဲ့လူကလူဖြောင့်ပါဗျာ တခြားကိစ္စမဟုတ်ပါဘူးကွာ တကြီးအိမ်မှာဧည့်သည်ဘိုးတော်ကြီးတယောက်ရောက်နေလို့ကွာ ရောင်တုံးကြီးနဲ့တာတရ လူကဖြူဖြူတန့်တန့်ပါကွာ တကြီးအမျိုးလားဗျ မဟုတ်ဘူးကွာ ဘဲကရောက်လာမှမသိဘူး ငါတို့ဝိုင်းထဲကိုဝင်လာပြီးတော့တကြီးအိမ်ဘယ်နားတော့ဆိုပြီးမေးလို့ငါကအဲ့ဒီဘိုးတော်ကြီးကိုတကြီးအိမ်လိုက်ပို့တာဟေ့ဟိုရောက်တော့အဲ့ဒီဘိုးတော်ကြီးကပြုံးပြုံးရဲရဲပဲကွာတကြီးကိုနှုတ်ဆက်တာပြီးတော့ပြောသေးတယ်ကွာတကြီးကြားဘူးလားဒီထဏောင်းကုန်းမှာခလေးတယောက်နွားချောင်းရင်ပျောက်သွားတယ်ဆိုတာလေတကြီးကမျက်လုံးလေးပေကလပ်ပေကလပ်နဲ့စဉ်းစားတယ်ကွာပြီးတော့မှကျောက်အဘတကြီးဥပိုးစင်မသေးခင်ကတော့တခါပြောဘူးတယ် သူနဲ့ကစားဘတ်တငယ်ချင်း မောင်ထိန်ဆိုတာသူနဲ့အသက်အတူတူပဲတဲ့10 နှစ် 17 နှစ်သားလောက်ပဲရှိသေးတာတဲ့ တော့စမနွားကြောင်းသွားရင်းနဲ့ပျောက်သွားတာဘဲမကိုအစရှာမရတော့ဘူးတဲ့ အေးဟုတ်ပြီ တကြီးမင်းရဲ့အဘမောင်စင်နဲ့ကစားဘတ်တငယ်ချင်းနွားကြောင်းရင်းပျောက်သွားတဲ့မောင်ထိန်ဆိုတာကျုပ်ပဲဗျ ဗျာတကြီးကပါဇက်ကြီးဟပြီးတော့ဗျာလို့တခုံးပဲပြောပြီး အဲဒီဘိုးတော်ကြီးကိုကြောင်ပြီးတော့ကြည်နေရောဟိ မင်းစဉ်းစားကြည့်လေတာတရ တကြီးရဲ့အဖေ တကြီးဥပိုးစင်ကြီးဆုံးတာပဲအနှစ် 30 လောက်ရှိပြီပဲဟာ ဆုံးတော့ဖြင့်အသက် 80 ရှိပြီလေကွာ ဒီတော့တကြီးဥစင်အခုရှိနေရင်တောင်အသက် 110 လောက်ရှိမှာပေါ့ကွာ တို့တကြီးဥပိုးထင်တောင် 80 ထဲမှာကွာ ကိုစေပြောသလိုဆိုရင် 아쿠라네 보러지가 드지 아바 우보신의 가자보 땅에 진수로 아따 110락 쉬비보 다네 고세 고라인 뚜오 드지 인 라이보라소로 고세 세이튼 아따 발럭 만노 디 보러지가 발로 봉산놈야 도로고 오메네비라 하 배야 오야마롱 따디야 나 세이튼 아따 50락 베 쉬메테나 샤오라이다냐 또또랄라 펴니다 스빈레 따창마 마퓨부과 또알레 따창마 마주부 넋시레 마마무 아따 아이가 레 소피 비로 땡인이라 과. 헐라. 투로 투산나 베벼. 에에. 다자오 어트이종 보호뚜따냐레 따테오 ጧ 콘소 비로 드지야 나오 또로 벼 비로 흘러라이다 과. 드지레 에리 보로고 발로 커야 벼야 만당 마티부 펴니레 과. 보로지 벼들로 소인 또 앞에 땅에진리 과. 바지로 바레로 커야 마버 과. 아외 찌라이도레 뚜타 또로 녜봉녜반 펴니로 바지 커보가 레 칸이여 보과 다소인 드지야 에리 보러지오 블루 커로냐 아메 또 드지야 레 루바베과 바지 로레 마커부 바레 로레 마커부 시야지 로베 커더과 하하 드지야 레 아커 어워 빠낫다베벼 깨깨라 쪽라이케메 쪽 드지 인역도 드지야 쪽고 케이 우조 뻬레벼 헤강 따데 라하 디마타이 쪽가 레 드지 뱌레 네야마 윈타이 라이데 쪽도 타이라이다네 우보탱아 쪽고 떼떼차차 사이찌레벼 카나니로 벼더벼 루글레 나메가 따떼레라괴 헙바레보 쪽 나메 따떼바 멍따떼야 루루레베괴 민 아바가 고냔모라 민 아메가 윈싱테네 벼 헙바레보 쪽 미바레고 보띠로라 아예농가로 마띠바부괴 아쿠마 띠라바 멍따떼이 베마 펴ထွက်နေတဲ့ 아양리고 찌비로 아용칸 찌로 띠라바 야, 쪼고가 아양네 펴니로라. 쪼가로 멈녜마라 보예. 루라이마 아양네 펴ထွက်နေတာ 베 멍따데예. 따만루 아포로 다리고 면나이스완 베시마롱괴. 다소인 블로 루리마 면야라롱 보예. 따티야 면롱 푼타데 루마 면야라. 야, 따티야 면롱 헐라. 보. 하. 보가레 루마 면롱가 2롱메 시다. 따티야 면롱 베바로롱냐. 따띠야 면롱 소라 뻬사 비로 커라바괴. 따초가 레 데이바 삭구로 커자레. 따초가로 다고 낫녜시로 커자레괴. 다소인 보가 따띠야 면롱 푌미다라보. 장동지네 아포팅 소레 아포지가 쪽 아메고 바삿네 마피로베 가옹메 녜뻘လိုက်데. 멍따데나타 아포 뻬메. 멍따데하 따우리도 따တယောက်베. 아쇤네 묘묘အောင်고 바후뚜따 뻬냐တွေ 쏨လှ비데. ရှေ့လျှောက်ပြီးတိထက်ကြုံရတွေ့ရလိမ့်အောင်မယ်ကွယ် နောက်ကြရင်မင်းဒီအရက်မှာနေရမှာမဟုတ်ဘူး မြို့ကြီးပြကြီးမှာနေရလိမ့်မယ် အဘိုးထိန်ကစကားရက်လိုက်တယ် အဘိုးပြောတဲ့တတိယမျက်လုံးဆိုတာကိုဘလို့များဖွင့်လိုက်တာတော့အဖိုးရ မောင်တာတေကတော့ကျုပ်တို့နဲ့အတော်ကလေးနီးစပ်တာ မောင်တာတေတိချင်ရင်ပြောပြရတာပါလေ ဒီလိုမောင်တာတေရဲ့ထဏောင်းကုန်းအနောက်ဖက်တောဆက်ကဇကြက်ကွင်းကြီးတွေမှာ 쪼가 놔 떠떠 비로 짱니 자괴. 디롱아 쪼 아따가 12년 배 윙가사 시디레. 쪼도 놔가 3강, 쪼 뒤리로 놔가 2강, 수수방 5강고 쪼가 저저괴마 떠 비로 짱나괴. 때야 자로 쪼가 타민독글이 피사 비로 바이 레리네 마지빈 아마 아이벼 니다 뻐괴. 헤 글이 타타 소비 쪼고 hlong노니데 아딴 쪼나레마 자라야레괴. 다네 쪼레 노떠 비로 타타이라이데. 펑지 납바괴. 다바가 바마 욕이네. 나우다바가 ထွားထွား지. 바마네 마두부. 반부이 공가 공송양네 대역 봉산묘. 에리 펑지가 바마 사가 마뜻부. 대역 로로 펑지가 바마 펑지고 메데. 바메다롱도 쪽가 마티부. 바마 펑지가 바마로 베 뻬ပြောတယ်. ဟုတ်တယ်ဖေဟာ. ဒီကလေးပဲ. ကျုပ်စိတ်ထင်တော့ သူတို့နှစ်ပါးကကို့ဘာသာနဲ့ကိုပြောနေကြပြီမဲ ဘာပြောနေဆိုတာ နှစ်ပါးစလုံးရဲ့စိတ်ထဲမှာနားလည်ကြပုံပဲကွယ် ကလေး မင်းနာမည်မောင်ထိန်မို့လား ကျုပ်ကလက်အုပ်ကလေးချီပြီးတော့ပြန်ရှောက်လိုက်တယ် ဟုတ်ပါတယ်ဖေဟာ မင်းမမိဘတွေရှိသေးလားကွယ် တပည့်တော်ငယ်ငယ်ကလေးကမိဘတွေဆုံးသွားကြပါတယ်ဖေဟာ တပည့်တော်ဘာတွေအိမ်မှာနေရတာပါ အော် အေး နေအောင်ကွာ မောင်ထိန် မင်းအိယာကနိုးတော့စာနေမှာပေါ့ ရော့ ဒီငါပြောသည်စားလိုက် 쪼고 바마 펑니가 넋벼디지 뜰롱 란비데 쪼가 요요띠띠 란유비 아콘 콰라이데 넋벼디가 아와양 마호부 과 쇠양 아태가 넋벼디 아따가 레 쇠양메 디 납여디고 때욕로로 펑니가 바마 펑니고 람빼라이다 안나가 레 모이라이다 마벼바네로 고이 사 마운테인 사로 바마 펑니가 벼로 쪽가 레 아야바야 사로라 보고이 납여디 사비라네 바이고 뗀떠라 고이 쪽 납여디 사비라네 바마 펑니가 벼로라 과 마운테인 맹고 나로 라커라 과 맹아로네 라이케야메 메마 럭시야 덕후 짠네데레 에라가 루루의 아나가고 허벼비로 란테 빼보네 루루의 아따고 세구비 깨보베과 에라 맹로마 피메 맹고 에리 뻬냐로의 땡빼보 나로 라커라과 마운테야 에리 아체마 쪽 블루 핏데 마티부 쇠양 납벼디지고 싸라이미로 라로 마벼다부 따데예 닌고 마닌나이나 고에 맘마 베야 라이케바메 로베 벼비 차친 탁라이떠라이다 쪽정니의 뇌 9강을 바마 마신사로베 디 아타임에 타핏케데 아포고 베니야 커떠자라로냐 쪽소레 깡가레 헥서수레 깡리벼 쪽벼이 멍다데 용마 마호부괴 쪽용마레 아포예 에이 다소인레 벼야로 마포괴 쪽고 바마 봉이가 렛쇠비로 커떠라 때욕루로 봉이가로 쪽도시 칼란란가 쫘떠레 쪽도 몬테 따따럭가 사비로 땅모고 닦케라 냐모 척비로 라지 털라로 베니야 쟈만레 마티부괴 땅손이 덕후보고 쟈라레 따니고 란쟈야베메 쪽마 네네리 땅 마모부괴 쪽 세이트노 쇠응벼디지 아스완로 튼나보괴 부디적글레고 예부럭비로 텔라레 예고 네네 떡카이네 에이생비로 도고롱고 란떠라베괴 게 마운테인 란사쟈로 메야로부괴 나 땡간사고 민가 허리로 깡타 짜라 비에 넋시 ྨ헤타 세이테가니 부다의 공로고 슌니 미 공로 알로야레 모라 맘마페야 야바레 쪽가 땡간사고 깡비로 넋시 ྨ헤타ライ데이 세이테가니 공로리 슌니 라이떠라 보과 쪽 세이테 2미닛 3미닛 소라 아များဆုံး 마베 마운테인 넋시 푼ライ떠 땡간고 헌ライ떠 야비 하 메안 어떠더라과 다 디바용로 거래 네야괴 아트윈 디바용리 아코 민 녴네야라가 빙글라 펜레지리 마운테예 쪽네 바마 펑니 옅니다 쪽단지 덕후 보마벼 쪽로 아냐다 떼역가 넋덩 째째 녴부다 마 마호다 펜레지고 돨카네 တွေ့လိုက်ရတော့ ลั่သွားပြီး 쯧သိန်းတွေတောင် တဖြည်းဖြည်း ထထွားတာကွာ မောင်တာတေရ အရှင်ဖျား ဟို တရုတ်လို ဖုံးတော်ကြီးရော ဖျား တော်ထဲမှာများ ကြံခဲ့သလားလို့ ကျောက်က ရှောက်လိုက်တော့ 하하 တော်ထဲမှာ မကြံပါဘူး မောင်တာတေရဲ့ ကျောင်းထဲ ဝင်သွားတယ်ကွာ 누가 떼욕 봉이 마호부 띠밭 봉이 라마로 거래과 민께사네 뚜레 디오 야라라 라마 민자로 거래 하 드비로 게사네 야라라 헐라페야 헐데 마운테인 민도로 따만 루레 앗떠떠 루로가지가 아제지 보과 나로리 아포가로 로가지가 찐찐리 바과 다니야네 다니야 아체메이 떠로 야자라베 တွေ့ခြင်းနဲ့လူကိုလည်းချက်ချင်းတွားတွေ့ပြီးတော့ချက်ချင်းပြန်လာလို့ရတာပဲကွာတပည့်တော်ကိစ္စဆိုတာဘာကိစ္စပြောတာတော့ဖေဟာမောင်ထိန်မင်းကိုငါတို့တတိယမျက်လုံးဖွင့်ပေးဖို့အချိန်ကြပြီကွာပြီးတော့ဝိညာဉ်ခန္ဓာနဲ့တွားတန်လာတတ်အောင်သင်ပေးရမယ်လွယ်လွယ်ပြောရရင်တော့ကိုယ်ဘွားနဲ့တွားတာပေါ့ကွာပြီးတော့လူတွေရဲ့အနာဂတ်ကိုသိနိုင်တဲ့ပညာလူတွေကိုစေးကုပ်ပေးဖို့စေးပညာတွေပေါ့ကွာတပည့်တော်ကအညာသာတောသားလေးပါဖေဟာ အရှင်ဖះအမိန့်ရှိတဲ့ပညာတွေကို တပည့်တော်ညံ့နဲ့မိပါမလားဖေဟာ မောင်ထိန် ဒီဘဝတော့ဖြင့်မင်းကကြေးတော်သားလေးပေါ့ကွယ် ဒါပေမဲ့မင်းလာခဲ့တဲ့လမ်းကြောင်းကတော့တိတ်ပြီးတော့နုံနုံချာချာမဟုတ်ခဲ့ပါဘူးကွာ ဒီအတွက်မင်းမပူနဲ့ မင်းလွယ်လွယ်ကူကူသင်ယူနိုင်မှာပါ ကဲလာ ကျောင်းတော်ကြီးတွေကိုသွားကြရအောင် အဲဒီနေရာစပြီးတော့ပင်လယ်လှိုင်းသံတွေခတ်တဲ့ကြားနေရတဲ့ အတွင်းဒီပါယုံဆိုတဲ့အရက်မှာကျုပ်စနေရတော့တာပါပဲကွယ် ပထမတော့ ကျုပ်ကိုကိုရင်ဝတ်ပေးတယ် အသက်ပြည့်တော့ ကျုပ်ဥပစင်းတက်ရတယ် ကျုပ်အသက် 20 အထိ ရဟန်းဝတ်နဲ့နေခဲ့တာပါ လူဝတ်နဲ့နေတာ 230 လောက်ပဲရှိသေးတယ် အဖိုး တတိယမျက်လုံးပြောပါအောင် အဖိုးရဲ့ အော် မောင်တာတရား ဒါမျိုးတွေကိုတော်တော်လေးစိတ်ဝင်စားတာကို တတိယမျက်လုံးကကျုပ် ဥပစင်းမဖြစ်ခင် ကိုရင်ဘဝမှာကလေးကရခဲ့တာပါကွယ် ဒီတုန်းကကျုပ်အသက် 16 နှစ်ပေါ့ ကိုရင်ပဲရှိသေးတာ ကျုပ်ဘွဲကတိလောကရဲ့ကွယ် ကိုရင်တိလောကပေါ့ကွာ တရက်တော့ တိဘတ်လာမနဲ့ ကျုပ်ကိုခေါ်လာတဲ့ဆရာတော်က ကျုပ်ကိုပြောတယ် ပြောရအောင်မေ ကျုပ်ကိုခေါ်လာတဲ့ဆရာတော်က အရှင်ဩဘာတာတဲ့ ကျောင်းတိုက်ကြီးရဲ့အချုပ်ဆရာတော်ကြီးက မွန်ဆရာတော်ကြီး ရှင်းပါမော့တယ်ကွယ် တခြားဖုန်ကြီး10ပါးလောက်လည်းရှိသေးတယ်။အရှင်ဩဝါဒဘာပြောလဲဆိုတော့ဒီလောကဒီညမင်းကိုတတိယမျက်လုံးဖွင့်ပေးရတော့မယ်ကွယ်။ညနေဆောင်ရင်မင်းကိုဖုန်ကြီးတွေလာခေါ်လိုက်မယ်။မင်းသူတို့နဲ့လိုက်ခဲ့တိလောကကြလားမှန်မဖျားလို့ကျုပ်ကပြန်လျှောက်လိုက်ရတယ်။သူတို့ခဏခဏပြောနေတယ်တတိယမျက်လုံးဆိုတာကိုကျုပ်လည်းတော်တော်ကိုစိတ်ဝင်စားနေတာ။အခုအချိန်အထိကျုပ်ကစာတွေပဲတင်နေရတာပထမကြီးတန်းတော့ကျုပ်အောင်ထားပြီးပြီကွယ်။ဒီကျောင်းတိုက်ကြီးမှာပဲကျုပ်ကစာမေးပွဲဖြေရတာကျုပ်ကိုစာချပေးတဲ့ဘုန်းကြီးရှိတယ်စာမေးပွဲမေးခွန်းထုတ်ပြီးစစ်တဲ့ဘုန်းကြီးရှိတယ်ပရိယတ်တိသင်ပေးတယ်လို့တမထထိုင်မှုစနစ်တကျသင်ပေးတဲ့ဘုန်းကြီးလည်းရှိတယ်ကွာဒါပေမဲ့တတိယမျက်လုံးရပြီးရင်တော့ပညာအသစ်တွေသင်ရတော့မယ်လို့ပြောထားတယ်ညနေဆောင်လောက်မှာဘုန်းကြီးသုံးပါးကျုပ်ကိုလာခေါ်ကြတယ်ကျောင်းကြီးကဘုံ9ဆင်းရှိတဲ့ကျောင်းကြီးကွာကျုပ်ကိုဘုံ3ဆင်းအထိခေါ်လာကြတယ်တောက်ဆိုပြီးရှေ့ဆုံးကဘုန်းကြီးကတကားကို2ချက်ဆင့်ခေါက်လိုက်တော့တုံးဖွင့်ပြီးဝင်ခဲ့ရှေ့ဆုံးကဘုန်းကြီးကပဲတကားကိုတုံးဖွင့်ပြီးတော့ဝင်သွားတယ်ကျုပ်ကသူ့နောက်ကပေါ့ဟာအတော်ကျဲတဲ့အခန်းပဲကွယ်အခန်းထဲမှာစေးမြင့်စေးဥမျိုးစုံလူအယိုးစုပုံကားချက်တွေပြီးတော့ဂရင်နှလုံးကိုတွေးရတယ်တိလောကလာဒါကျုပ်အခန်းပဲကွယ်နောက်တော့မင်းအခန်းဖြစ်လာမှာပေါ့လေဒီအခန်းထဲမှာပဲမင်းစေးပညာသင်ရမှာကွယ်ခဏနေတော့တိပတ်လာမကြီးဝင်လာတယ်သူ့လက်ထဲမှာတက်တာတစ်လုံးလေးပါလာတယ်ဂတိပါအနက်နဲ့ပတ်စည်းထားတော့အထဲကတက်တာကိုမမြင်ရဘူးကွာခဏနေတော့ကျောင်းတော်ကြီးရဲ့အချုပ်ဆရာတော်ကြီးရှင်ဘာမော်ကိုတိုင်ကြွလာတယ်ရွှေချထားတဲ့တောင်ဝေးကြီးတတောက်တောက်ထောက်လို့ကွယ်ဆရာတော်ကြီးလည်းကြွလာရောကျုပ်ကိုခေါ်လာတဲ့ဘုန်းကြီးတွေကဆရာတော်သုံးပါးကိုကတော့ပြီးအခန်းကြီးထဲကထွက်သွားကြတယ်ဆရာတော်ကြီးရှင်ဘာမော်ကကနုပ်ပန်းတွေဖော်ထားတဲ့ကလထိုင်မှာဝင်ပြီးတော့ထိုင်နေကဲလာမာကမင်းပစ္စည်းတွေပြင်ထားဩဘာသားကလည်းမင်းလုံရမှာလှုပ်တော့လို့ဆရာတော်ကြီးရှင်ဘာမောကအမိန့်ပေးလိုက်တာနဲ့တပြိုင်နက်ဆရာတော်ရှင်ဩဘာသအခန်းတကားကိုထပြီးတော့ကြက်ထိုးလိုက်တယ်လာမာကြီးကသူ့ရဲ့အနက်ရောင်ဂရီပါစကိုဖြီချလိုက်တယ်ဟာရွှေသစ်တာလေးပါလားအထဲကရွှေသစ်တာလေးထွက်လာတယ်ကို့လာမာကြီးကရွှေသစ်တာကိုဖွင့်လိုက်တော့အထဲမှာလက်လှဲ့လွန်သွားလေးတွေကွလက်ပုတ်စူးလိုဟာလေးတွေလည်းပါတယ်နေလုံးကြီးဝင်သွားပြီးမှောင်သွားတဲ့အချိန်မှာအခန်းထဲကမိတိုင်းတွေကိုဆရာတော်အရှင်ဩဘာသကထွန်းလိုက်တယ်တခန်းလုံးလင်းထိန်သွားရောကွယ်ကဲအချိန်ကြပြီအလောက်စကြတော့ကျုပ်ကိုဂရင်ပေါ်မှာလှဲခိုင်းနေခေါင်းအောင်မပါဘူးကွာတိလောကငါပြောတာတွေကိုမင်းသေးသေးချာချာနားထောင်တော့ဒီအလောက်ကမေ့စေးပေးပြီးမလုပ်ရဘူးအိမ်မွေချပြီးမလုပ်ရဘူးဒါကြောင့်မင်းကိုထုံစည်းနေပဲလုပ်ရမယ်နဲတော့နာကျင်နာလိမ့်မယ်ဘလောက်နာနာမင်းမအော်ရဘူးမယုံရဘူးခေါင်းကိုနဲလေးထောင်မလှုပ်ရဘူးကြားလာတိလောကကြားပါရဲ့ဖေ။ဆေးရွက်မျိုးစုံရောပြီးထောင်းထားတဲ့ဆေးရွက်စုံအထုပ်ကိုပိတ်ပါးလေးနဲ့ထုတ်ပြီးကျုပ်ရဲ့နှစ်ဖူးပေါ်မှာတင်ပေးတယ်။နှစ်ဖူးအဆက်ကမျက်လုံးနှလုံးကြားမှာအုပ်ပြီးတင်ပေးတာဆေးထုတ်ကတင်ရင်းနဲ့ပူလာတယ်။အဲ့ဒီအပူချိန်ကကျုပ်ရဲ့နှစ်ဖူးပြင်တစ်ခုလုံးပူပြီးတော့ထုံကြီးဖြစ်သွားတယ်။ကဲရလောက်ပြီဆရာတော်ကြီးကအမိန့်ရှိလိုက်တော့ထုံစည်းထုတ်ကိုဖယ်ပြစ်လိုက်တယ်။လာမကြီးကသူ့ရဲ့ရွှေသစ်တာတွေကလွန်ကလေးတစ်ခုကိုယူလိုက်တယ်။အဖျားမှာလွန်သွားတော့မဟုတ်ဘူးကွာ။လာချမ်းမုံအပြားလေးကွယ်လှော်သွားလို့အသွားလေးတွေပါတယ်။မျက်ခုံးရိုးနှစ်ခုရဲ့ကြားတက်ကိုတင်လိုက်ပြီးတော့လွန်လက်ကင်လေးကိုလှဲ့တယ်။ဒီအချိန်မှာပဲဘာမော်ဆရာတော်ကြီးကမန္တန်တွေစပြီးတော့ရွတ်တော်တာပဲဟဲ့။ဆရာတော်ကြီးရဲ့မန္တန်ရွတ်တန်ကတခန်းလုံးကိုဟိတ်နေတာကွာ။မန္တန်တွေကိုနားမလဲပေမယ့်ဆရာတော်ကြီးရဲ့မန္တန်ရွတ်တဲ့အတန်ကနားထောင်လို့ကောင်းလွန်းလို့ကျုပ်မှာအဲ့ဒီအတန်းကိုလိုက်ပြီးတော့နားထောင်နေရတာနဲ့နားသလားမနာဘူးလားတောင်မသိတော့ဘူးကွာလာမကြီးကတော့ကရိယာလေးတွေတစ်ခုပြီးတစ်ခုတက်တာတွေကထုတ်ယူပြီးလုံနေတာကွဲ့ကျုပ်ရဲ့ဆရာတော်အရှင်ဩဘာသကလည်းဘေးကနေကြည်နေတယ်တိလောကမယုံနဲ့နော်မယုံနဲ့လို့ကျုပ်ကိုခတ်တိုးတတိပေးနေတယ်ကျုပ်ကလည်းမယုံပါဘူးနာမမနာတာခဏနေတော့ဂျွတ်ဆိုတဲ့အတန်းကိုကျုပ်ကြားလိုက်ရတယ်မဆိုးတဲ့လောက်ကလေးနာသွားတယ်ကျုပ်စိတ်ထင်တော့ကျုပ်အယိုးပေါက်ထွက်သွားပြီလို့ထင်တာပဲဒီမှာရင်ကျုပ်ဆရာတော်အရှင်ဩဘာသကိုယ်တိုင်ငွေရောင်အချောင်းကလေးတစ်ခုကိုကျုပ်မျက်လုံးနှလုံးကြားထဲဖောက်ထားတဲ့အပေါက်ကနေဖြည်းဖြည်းလေးထိုးသွင်းနေဆရာတော်ကြီးကတော့မန်တန်ကိုမလားတန်ရွတ်နေတာပဲကွယ်ကျုပ်ဆရာတော်ကတော့ငွေရောင်အချောင်းကလေးကိုကျုပ်မျက်လုံးကြားကိုထိုးသွင်းနေတော့မယ်ခဏနေတော့ကျုပ်မျက်လုံးထဲမှာမီးတောက်တယ်လို့ဝင်းခနဲ့တောက်သွားတယ်အံ့ဩစရာကောင်းတာကတော့သွေးတစ်စက်မှမထွက်တာပဲကွာရက်တော့ဆရာတော်ကြီးရဲ့အမိန့်ပေးတဲ့ 시아로지의 만단 엿달에 띠카네 샷도 비로 쪽 멸롱이래 마 양송 얼린 사와이니베 뻔이래 쪽 안하고 까비로 라지래 시아로 똥마의 베마 쇠양의 펴트니라고 쪽 면이야래 어 루루의 고칸나마 얼린양의 펴니라고로 쪽 사비로 띠라이대 아로네야 자비로 로시아 시라 살로 자비로 바모 시아로지가 당회지 더덕덕 털비로 튀어다래 시아로지 변좌 떠로마 저의 시아로 신 어마다가 뼈래과 띠로가 미의 멸롱 နှလုံးသားကို ထိုးသွင်းထားတာ တက်သားလေး တစ်ခုပဲ အဲ့ဒါကို မှတ်လို့ပဲ 3 ပတ်တိတိထားရမယ် ဒီအခန်းကို အမှောင်ချထားမယ် ဘေးကနေ လိုက်ကားတွေ အပြည့်ကားထားတယ် 미의 멸롱တွေကို အနက်ရောင် ပိတ်စားနဲ့ ပတ်စည်းထားမယ် ဒီအခန်းထဲမှာ မင်းနေလို့ စားလို့ဖြစ်အောင် အားလုံး စီစဉ်ပေးထားမယ် 민고 봉이리 알레자 라 싸우리메 민 럭친나리 두로고 벼 짜라 띠로가 시아로리가 쪽고 타게라이비 아칸 빈고 튀어다자리 카나니로 봉이다바 ရောက်나비 쪽고 어퍼 럭니비데 쪽 루라 럭비데 쪽가로 아칭야라이 땀마타베 럭니라이데 아칭 공로 공만나오 마띠로부버과 3 발ပြေလို့ 태ထားတဲ့ တက်သားစာလေး ထုတ်လိုက်ပြီးတော့ အမောင်ခန်းထဲကနေ 쪽ကို ထုတ်လိုက်တဲ့ နေ့မှာ 정မြင်သမျှ ဘုံကြီးတွေ လူတွေရဲ့ ဘေးမှာ အယောင်တွေ ဖြာထွက်နေတာကို ကျုပ်တွေ့ရတော့တာပဲကွ လူပုံစံအတိုင်း အယောင်ထွက်နေတာကွ အတွင်းဆုံး ကိုရောင်ရဲ့ အပြင်မှာ အထက်ထပ် ကာထားတဲ့ အယောင်တွေကိုပါ ကျုပ်မြင်လာရတယ် ကျုပ်ဆရာတော်ရှင်ဩဘာသာက ပြောတယ် တိလောက မင်းငါတို့နဲ့ တအုပ်စုတွေ ဖြစ်သွားပြီသိလား လေ့ကျင့်မှုကိုတော့ ဘတ်တော်မှာ ရှော့မချလိုက်နဲ့ကွ ဟုတ်တယ် မောင်တာတီရဲ့ ကျုပ်က လူတွေရဲ့ အယောင်တွေကို ကြည့်ပြီးတော့ ထပ်တလဲလဲ လေ့လာလိုက်တဲ့ အခါကျတော့ လူတွေဘလောက်ပဲ ဟန်ဆောင် သူတို့ရဲ့ ပဂရိစိတ်ကို ကျုပ်က သိနေရတယ် အဲ့ဒီ ကိုရောင်ကို ကြည့်ပြီးတော့ သူတို့ရဲ့ အနာဂတ်ကို သိနိုင်အောင် ကျုပ်ရဲ့ ဆရာတော် အရှင် ဩဘာသာက နီးစနစ်တွေ သင်ပေးတယ်ကွ ဒါပေမဲ့ မောင်တာတေကြီး ကျုပ်သင်သမျှ ပညာတွေကို စာအုပ်စာတမ်းနဲ့ ရေးခွင့် မှတ်ခွင့် မရှိဘူးကွ အားလုံးကို ခေါင်းထဲမှာ မှတ်မိအောင် အဖန် တလဲလဲ ပွားများ မှတ်သားရတယ် ဂါထာတွေ မန္တန်တွေက အစ စိတ်နဲ့ပဲ မှတ်ရတာကွ လူတွေဟာ ကုသိုလ်ကံ အကျိုးပေးတဲ့ အချိန်မျိုး ကံကောင်းတဲ့ အချိန်မျိုး ဆိုရင် သူတို့ရဲ့ ကိုယ်ရောင်တွေက တောက်ပနေတာကွ အကုသိုလ်ကံ ဖြီးစည်းချိန် ကံဆိုး မိုးမောင်တွေ ကြတော့မယ် ဆိုရင်တော့ လူတွေရဲ့ ကိုယ်ရောင်တွေက မှိန်ကိုနေတော့တာကွ အေး ကိုယ်ရောင် အနက်ထွက်ပြီ ဆိုရင်တော့ သေတော့မယ် ဆိုတဲ့ နမိတ်ပေါ့ကွ ဒီမှာရင် ကျုပ်တို့က ဘယ်တော့ သေမှာတော့ ဘလို့ သေမှာတော့ ဆိုတာကို သိအောင် ကြည့်နိုင်တယ် 다베메 때메루고로 디아장네 뼈뼈괴 마시부괴 짬마이 냠메 드리타바 소라럭베 뼈로야레괴 나우더 고양뇌고 찌비로 루레마 바요가리 펴니레 소라 띠라게레 메노 아나우타이 타이판 시아레 꾸로마야레 겐사레 바레 소라가 다게로 마핏케마 쪼비 마띠로괴 두로가 요가 락카나 뼈로마 산탓로 야자라 ကျုပ်တို့ကကိုရောင်တွေကိုကြည့်ပြီးတော့ ဘလို့ယောဂါမျိုး ဖြစ်တော့မယ်ဆိုတာ ကြိုသိနေတော့ ဆေးတွေ ကြိုတိုက်နိုင်တာပေါ့ စိုးရိမ်စရာ ယောဂါတွေက ဖြစ်ကိုမလာတော့ဘူးကွ မောင်တာတေ ပြီးတော့ ကျုပ်တို့က ယောဂါ ဖြစ်ရတဲ့ အကြောင်းအရင်းကို အတိအကျ သိနိုင်တော့ အဲ့ဒီ အရင်းခံ ကိစ္စကို ကုသပေးကြတာ ဒီတော့ ယောဂါတွေမှာ အမြင့်ပြတ် ပျောက်ကင်းကြတာပေါ့ကွ အဖိုး ဒီပညာတွေ တတ်တော့ ဘာဆက်လုပ်ရမလို့မြ ကျုပ်ကို တရုတ်ပြည် ရိုးရယာပြည် ကမ်ပူချာပြည် ကမ်ပူချာပြည်ဆိုတာက မင်းတို့အခုခေါ်နေတဲ့ ကမ္ဘောဒီးယားပြည်ကို ပြောတာကွ ပြီးတော့ အိန္ဒိယပြည်တွေကို လှည့်လည်ပြီးတော့ ဈေးကုခိုင်းနေ လူတွေရဲ့ အနာဂတ်ကို ကြည့်ပြီးတော့ သတိပေးတင်တာ ပေးရတာပေါ့ကွ ကျုပ်က နောက်ပိုင်းမှာ တရုတ်စကား ကလာစကား ရိုးရယာစကားတွေပါ တတ်သွားတာကွ အဖိုးကို အဲ့ဒီအရက်က လူတွေက တော်တော် ရိုသေကြမှာပေါ့တော့ ရိုလဲရိုသေ အားလဲကိုးကြပါတယ် ရိုရယာဘုရင်ရဲ့ ဆွေတော်မျိုးတော်တွေက အစ အဖိုးကို ပင့်ပြီးတော့ ဈေးကုသကြတာကွ အဖိုးကို ဆေးကိုတော်လို့ ခေါ်ကြတယ် အဖိုး စောစောက ပြောတဲ့အထဲမှာ ဝိညာဉ်နဲ့ ခရီးသွားတာလို့ ပြောတယ်နော် အဖိုး အဲ့ဒါ ဘာကို ခေါ်တာတော့မြ ကျုပ်ဆရာတော်ရဲ့ အမိန့်ကြောင့် တိပတ်လာမကြီးက ကျုပ်ကို သင်ပေးရတာကွ ခန္ဓာကိုယ်ကြီးကနေ ဝိညာဉ်ခန္ဓာ ခွာထုတ်တာပေါ့ကွ အဖိုး အဲ့ဒါမျိုး ကျုပ်လှုပ်တတ်တယ်ဗျ ဟေး ဟုတ်လား မောင်တာတေ ဘလို့ တတ်တာတော့ ကျုပ်မြို့မှာ ကျောင်းတက်တုန်းက ကျုပ်တငယ်ချင်း ဘာချစ်ဆိုတဲ့ကောင် သင်ပေးတာဗျ သူကိုတော့ သူ့ရဲ့ မွေးစားအဖေ 몬시아로지 သင်ပေးတာလို့ ပြောတယ် ဟေး ဟုတ်လား အခု မောင်တာတေ အဲ့ဒါ လုပ်နေတာပဲလား အခု မလုပ်တော့ဘူး အဖိုးရဲ့ ဟေး ဘာဖြစ်လို့တော့ ကွ ဟိုတလောက ကျုပ် တောင်ပလဲကုန်းလို့ ခေါ်တဲ့ ကြက်ရွာကြီးကို တွားပြီးတော့ အဲ့ဒီက ကောင်နေနဲ့ ညဘက်ကစားတာ အဖိုးရဲ့ ပြန်ရောက်မလားလို့ ကျုပ်ကို ဆရာကြီးတစ်ယောက်က ပြန်ခေါ်ပေးရတာ အဲ့ဒီကလေးကကြုံမလုံးဝန်းတော့တာအဖိုးရဲ့ဟာဟာဟာမောင်တာတေကတော်တော်ဆော့တာပဲကိုအေးလေကလေးပဲဆော့မှာပေါ့တာတေအဖိုးကိုထမင်းချွေးရအောင်ထမင်းဝိုင်းပြင်ပြီးကဲမင်းမောင်အဖိုးအဖော်ရအောင်တခါတည်းဝင်စားလိုက်ကွာတကြီးဥပိုးထင်ကပြောတာဗျကြောက်တသက်ဒီတခါတကြီးအိမ်မှာပထမဆုံးထမင်းစားဘူးတာပဲဗျထမင်းဝိုင်းမှာတကြီးကကြက်သားအဆက်ချက်တစ်ခွက်အရွက်စုံကျော်တစ်ခွက်ငရံကြောက်မီးဖုတ်ပြီးစီနစ်အောင်စိန်ထားတာကတစ်ခွက်ဗျပြီးတော့ခရမ်းညင်သီးပန်တွေပြောကတစ်ခွက်ဝင်းမှဲ့နေတဲ့ငပြောသီးဖီးချမ်းတွေကိုချွေပြီးပကံနဲ့ထည့်ထားသေးတဲ့ဗျတကြီးအိမ်ကအဘိုးထိန်ကိုကျွေးတဲ့ထမင်းဝိုင်းကမြိုင်ပါဗျထမင်းစားတော့ကျောက်ကသာဆဆနဲ့နှစ်ပကံလောက်စားတာဗျအဖိုးကစုစုပေါင်းထမင်း6လုံးပဲစားတာပြီးတော့မှငပြောသီးတစ်လုံးကိုစားတယ်ထမင်းစားပြီးတာနဲ့အကျန်းဝိုင်းမှာထိုင်ပြီးတော့စကားဆက်ပြောတယ်ဝိညာဉ်ခွာတာကိုအဖိုးပြောပြမယ်မောင်တာတေပြောတယ်ကိုဘွားထုတ်တာပေါ့ကွယ်ဟုတ်ကဲ့အဖိုးအမိန့်ရှိပါကိုဘွားထုတ်ကြတဲ့နေရာမှာအီဂျစ်တွေလောက်တာကတော့သွားကျင်တဲ့နေရာကိုအာယုံစူးစိုက်ပြီးထားတာကွယ်စလေးကျင်ကားစားမှာဆရာသမားကအိမ်မွေချပေးရတယ်ကိုကစူးစိုက်ထားရတယ်အိပ်ပျော်တာနဲ့တပြိုင်နက်ကိုဘွားကစူးစိုက်ထားတဲ့နေရာကိုရောက်သွားတော့တာပေါ့ကွယ်မောင်တာတေကအဲ့ဒီလိုလောက်တာလားကွယ်ဟုတ်ပါတယ်အဖိုးဒါပေမဲ့ကျုပ်ကဆရာသမားမရှိတော့ကိုဟာကိုပဲအိပ်ပျော်အောင်စိတ်ရောရုပ်ရောဘာမှမတွေးပဲငြိမ်ထားပြီးတော့သွားမယ့်နေရာကိုစူးစိုက်ထားလိုက်ရတာပေါ့အဖိုးရေ။အော်အေးအေးဒါဆိုရင်မောင်တာတေကတဆင့်ကြော်လို့ရတာပေါ့။အော်အေးအေးဒါဆိုရင်မောင်တာတေကတဆင့်ကြော်လို့ရတာပေါ့။ဆရာမရှိတော့ချက်ချင်းပဲဖြစ်မှာတော့။ဟုတ်တယ်အဖိုးကျုပ်လေ့ကျင့်တာ3လ4လလောက်ကြာမှစဖြစ်တာဗျ။ဟုတ်တာပေါ့ဟုတ်တာပေါ့။အေးအဖိုးနောက်တနည်းပြောရအောင်မေ။ဒါကတော့တိဘက်ကလာမကြီးတွေနီးပေါ့ကွယ်ဒါလဲစစချင်းမှာဆရာလိုတာပဲကွယ်ဆရာတွေကအိမ်မွေချပေးပြီးကိုဘွားကိုထွက်လာအောင်အာယုံစိုက်ခိုင်းတာပလက်အိမ်နေတဲ့အတိုင်းကိုဘွားကထွက်လာတာတော်တော်မြင့်သွားမှအောက်ကိုငုံကြည့်ရင်ကိုယ့်ရဲ့ခန္ဓာကိုယ်ကိုပြန်တွေးရတယ်ငွေရောင်ကျိုးမြင်လေးတန်းလို့ကွယ်ဘယ်နေရာမဆိုစိတ်ညှို့လိုက်တာနဲ့ရောက်သွားနိုင်တယ်ဟာတိဘက်နီးကတော်တော်ကောင်းပါလားအဖိုးရဲ့ဟာဒီလိုမဟုတ်ဘူးမောင်တာတေနှစ်မျိုးစလုံးအတူတူပဲကွယ်အစာလေးသာကွာတာနောက်ပိုင်းကျွမ်းကျင်လာတော့အတူတူပဲစွမ်းဆောင်နိုင်တာပဲကွယ်အဖိုးဝိညာဉ်ခွာတာကျွမ်းကျင်သွားတော့ဘာဖြစ်နိုင်တော့အဖိုးရဲ့ဟာလူကလေးရဲ့ဝိညာဉ်ခွာတဲ့ပညာရဲ့အဆုံးကတေချင်းရဲ့ဟိုဘက်ကိုရောက်အောင်သွားနိုင်တာပေါ့ကွယ်ဗျာဟုတ်တယ်မောင်တာတေအချိန်ကန့်တတ်ချက်တော့ရှိတာပေါ့ကွယ်တိတ်ကြသွားရင်တော့ပြန်လာလို့မရနိုင်တော့ဘူးပေါ့ကန့်တတ်ချက်အချိန်အတွင်းပြန်လာနိုင်ရင်တော့ဟမ်ဘာဖြစ်တော့အဖိုးနောက်တဘဝဆက်နေပေါ့ကွယ်ဟာဒီလူကအိုမင်းမသွားတော့ဘူးလားအဖိုးရဲ့မင်းတေချင်းရဲ့ဟိုဘက်ကိုသွားပြီးတော့ပြန်လာတဲ့အရွယ်ဟာအသက်50ဆိုပါတော့အဲ့ဒါထပ်ပို့ပြီးတော့မအိုတော့ဘူးလေဒါဆိုရင်အဖိုးတေချင်းရဲ့ဟိုဘက်ကိုဘယ်နှချိန်သွားပြီးတော့ဘယ်နှချိန်ပြန်လာလို့ရတော့မြဒီအထိတော့မောင်တာတေမသိချင်ပါနဲ့ကွယ်ကြောက်တိချင်တာနည်းနည်းများသွားပြီဆိုတာသိလိုက်လို့ပါဇက်ကိုစိထားလိုက်ရတယ်အဖိုးထိန်ဟာသူ့အဖေတကြီးဥပုစင်ရဲ့ငဲတငဲချင်းဆိုတာလဲယုံကြည်သွားတဲ့ကျုပ်တို့တကြီးကအဖိုးထိန်ကိုသူ့အိမ်မှာပျော်တလောက်နေဖို့ပြောတယ်ဗျတိတ်ကြကြတော့နေလို့မရပါဘူးလူကလေးမောင်ဖိုးထိန်ကျုပ်မှာသွားစရာကိစ္စတွေရှိနေတယ်ကွဒါပေမဲ့ကျုပ်တလောက်လောက်နေပြီးတော့ဟောဒီရွာနဲ့အနီးအနားရွာတွေကိုလှည့်သွားလာပြီးတော့စေဝါကုသပေးခြင်းနဲ့ကွဟာစိတ်ချပါအဖိုးကျုပ်လိုက်ပို့ပေးပါမယ်လို့ကျုပ်ကတက်တွက်ကြွကြွပြောလိုက်တော့တကြီးကသူ့အိမ်ကလှဲနေလိုက်ပို့ပေးမယ်အကြောင်းနဲ့စေအိမ်ကောင်းကိုစေကလှဲမောင်းရမယ်လို့အမိန့်ထုတ်တဲ့ဗျနောက်နေ့မှထနောင်းကုန်းရွာတွေကမကျမ်းမာတဲ့သူတွေကိုအဖိုးထိန်စေးစားခုပေးတယ်ကျုပ်အဘလည်းမျက်စိပြလို့အဖိုးကမျက်စင်းရောစားစင်းရောပေးတယ်အဘလည်းချက်ချင်းကိုတတ်တာသွားတာဗျနောက်နေ့ရောက်တော့ဗန်ပွေကုန်းတကြီးအိမ်မှာထိုင်ပြီးတော့စေးကူတယ်နောက်နေ့မီလောင်ကုန်းနောက်တနေ့ကျုပ်တို့ရွာဒီလိုနဲ့အဘိုးထိန်ကတလှလောက်စေးကိုပေးလိုက်တော့တခြားရွာတွေကပါတည်င်းချပြီးတော့လာလိုက်ကြတာဗျာကျုပ်ကတော့အဘထိန်ဘေးမှာလိုလေသေးမရှိအောင်ဆောင်ရွက်ပေးရတာပေါ့ဗျာအဘိုးထိန်ကစေးကိုရင်လူတွေရဲ့အနာဂတ်ကိုပြောပြတယ်စုံမသိတဲ့လူကိုလည်းစုံမတယ်ဗျတချို့ရွာတွေမှာကြတော့အဘိုးထိန်ကကုသိုလ်အကုသိုလ်ကိုခွဲခြားသိဖို့တရားဟောတယ်အဘိုးထိန်ကအသက်80အထိရဟန်းဝတ်နဲ့နိုင်ငံအတော်များများကိုလှည့်ပြီးတော့သွားလာခဲ့တာဆိုတော့တရားဟောအလွန်ကောင်းတာဗျလူတွေကအဘိုးထိန်ကိုငွေတွေကြော့ကြတယ်အဘိုးထိန်ကတပြားတစ်ချက်မှလက်မခံဘူးဗျဘဲရွာကဘဲအိမ်မှာပဲထမင်းကျွေးကျွေးအဘိုးထိန်ကထမင်း6လုံးပဲစားတယ်ပုပ်ပါယုံကျောင်းကကျုပ်စီရတော့ 우수나 고래 세워 꾸다 베비로 따마타 아토봉 아토니고 띠띠차차 땡비래야. 달라 쪼쪼랑 내비로 발로와 땅말로 마야로고 아보 땡변 둬리 아보 배호 떠마롱로 레버마 쪼가 메래 아보고 묘야 앙 쪼가 헬네 라이보라래야. 쪼미로 아보 땡가 벼래야. 쪼 디다카 띠박고 떠야래메 망다디 네네로 짜래메 나노 아보로 시한 대배리 뼈뼈 쉰쉰 뺨对자마 보고 이 사가가 아보 땡가 쪼고 나송 벼게리 사가베야. 쿠칭 아티로 아보 땡네 쪼네 다카마 뺨对자디바부야. 허게 마시 디그니 저마로의 에젠 뮌마 유튜브 채널 안에 댄서 빼게리 사이시아 따티 예타 타리 따티야 뇽롱 살란 아사송 댄서 케야 ဖြစ်ပါ리. 나우야 디마리 진콩 세이롱 샤보야 강네 살란 강 뇽소네 아두 프로젝트 지네 변래 송드바메. 알롱 알롱고 제수 디마리 시.